ယူကရိန်းရဲ့အရေးပါတဲ့စစ်ရေးအရှိန်မြင့်မှုနဲ့ဆက်လင်းပြီးအနောက်နိုင်ငံတွေမှာစိုးရိမ်မှုတွေမြင့်တက်နေချိန် NATO မဟာမိတ်အဖွဲ့ရဲ့အရှိတ်စူးစူးကိုတိုးချဲ့မှုကိုဟန်တားပေးရတဲ့အတွက်ရုရှားနိုင်ငံရဲ့လုံခြုံရေးအဆိုပြုချက်တွေကိုဆွေးနွေးဖို့အမေရိကန်ရဲ့လိုလားမှုဟာအပြုသဘောဆောင်နေတယ်လို့ဒသမ23ရက်မှာသမ္မတဗလာဒီမာပူတင်ကထုတ်ဖော်ပြောကြားခဲ့ပါတယ်အနောက်နိုင်ငံတွေနဲ့နေတိုးတို့ဟာရုရှားနယ်စပ်တွေအနည်းကိုကြောက်ခမန်းလိလိထိပါလာနေကြကြောင်းရုရှားဘက်ကခိုင်ခိုင်မာမာပြောဆိုမှုတွေမြင့်တက်လာခဲ့ပါတယ်။ရုရှားဟာအလုံးစုံပါဝင်တဲ့လုံခြုံရေးတောင်းဆိုချက်တွေကိုလွန်ခဲ့တဲ့သတင်းပတ်ကအနောက်နိုင်ငံတွေထံတင်ပြခဲ့ရာအဲ့ဒီတင်ပြချက်တွေထဲမှာနေတိုးအနေနဲ့အဖွဲ့ဝင်အစ်တွေကိုဝင်ခွင့်မပြုရေးနဲ့ဆိုဗီယက်ပြည်ထောင်စုဟောင်းနိုင်ငံတွေမှာအခြေစိုက်စခန်းအစ်တွေထူထောင်ခြင်းကနေအမေရိကန်ကိုတားမြစ်ဖို့ကြိုးပမ်းခြင်းစတဲ့အချက်တွေပါဝင်ခဲ့ပါတယ်။အမေရိကန်ကအဆိုပါလုံခြုံရေးအဆိုပြုချက်တွေကိုဆွေးနွေးဖို့လိုလားတယ်လို့အမေရိကန်အစိုးရကတုံ့ပြန်ခဲ့ကြောင်းအမေရိကန်တာဝန်ရှိသူတဦးရဲ့ပြောကြားချက်အရသိရပါဗျ။သတင်းပတ်အနေငယ်အတွင်းအဆိုပါကိစ္စကိုဆွေးနွေးလိုတယ်လို့အမေရိကန်တာဝန်ရှိသူတွေကပြောကြားခဲ့ပါဗျ။အမေရိကန်ဟာ2022ခုနှစ်နှစ်ဆပိုင်းမှာဂျနီဗာမြို့မှာဆွေးနွေးပွဲတွေပြုလုပ်ဖို့အစဉ်အသစ်ဖြစ်နေတယ်လို့ဒသမ23ရက်မှာပူတင်ကပြောကြားခဲ့ပါဗျ။ဇန်နဝါရီလမှာပြုလုပ်မယ်လို့ထုတ်ပြန်ခဲ့တဲ့ဆွေးနွေးမှုတွေစတင်မှုဟာကျွန်တော်တို့ရှေ့ဆက်သွားလို့ရအောင်လုပ်ပေးမှာဖြစ်ပါတယ်လို့ပူတင်ကနှစ်စဉ်ပြုလုပ်နေကြနှစ်ကုံသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။အဆိုပါဆွေးနွေးပွဲတွေအတွက်နှစ်ဖက်စလုံးကကိုယ်စားလှယ်တွေကိုခန့်အပ်ထားပြီးဖြစ်တယ်လို့ပူတင်ကဖြည့်ဆွက်ပြောကြားခဲ့ပါတယ်။ဒါဟာပထမဆုံးအပြုသဘောတုံ့ပြန်မှုဖြစ်တယ်လို့ကျွန်တော်မျှော်လင့်ပါတယ်လို့၎င်းကပြောပါတယ်။ဝါရှင်တန်ဟာအစိုးဆုံးအနေနဲ့ဇန်နဝါရီလလောက်မှာတန်တမန်ရင်းနှီးလန့်နဲ့ဆက်ဆက်ညှိနှိုင်းတာတွေလုပ်ဖို့အစဉ်အသစ်မှာပဲ။အဲ့လိုဆွေးနွေးရမှာနှုံးနှစ်ဖက်ပါဝင်တဲ့နီးလန်းနဲ့ရောလမ်းကြောင်းအမျိုးမျိုးနဲ့ရောလှုပ်ဆောင်သွားမှာဖြစ်ပါတယ်လို့အကြီးတန်းအမေရိကန်တာဝန်ရှိသူတဦးကပြောပါတယ်။ရုရှားဘက်ကတင်ပြလာတဲ့ကိစ္စတချို့ရှိနေပါတယ်။အဲ့ဒီကိစ္စတွေကိုကျွန်တော်တို့ဆွေးနွေးနိုင်မယ်လို့ယုံကြည်ပါတယ်လို့အမေရိကန်တာဝန်ရှိသူကပြောကြားခဲ့ပါတယ်။ကျွန်တော်တို့ဘက်ကဘယ်တော့မှသဘောတူလို့မရတဲ့တခြားပြဿနာတွေရှိနေတယ်ဆိုတာကိုလည်းရုရှားကကောင်းကောင်းသိနေပါတယ်လို့တာဝန်ရှိသူကဖြည့်ဆွက်ပြောကြားခဲ့ပါတယ်။အနောက်ရဲ့ကျူးကျော်ရန်ဆောင်မှုလို့၎င်းကပြောကြားခဲ့တဲ့ကိစ္စကိုတုံ့ပြန်ရမှာရုရှားဟာစီလျော်မှုရှိတဲ့စစ်ရေးဆိုင်ရာလက်တုံ့ပြန်မှုအဆင့်တွေကိုချမှတ်သွားမယ်လို့ပြောကြားခဲ့တာကြောင့်အခုသတင်းပတ်အတွင်းမှာတင်းမာမှုတွေအမြင့်ဆုံးအနေအထားကိုရောက်ရှိလာခဲ့ပြီးတဲ့နောက်ဒသမ23ရက်မှာပူတင်ရဲ့ကြေညာကြေကြောင်းပြောဆိုမှုတွေထွက်ပေါ်လာတာဖြစ်ပါတယ်။